ี่ซีบอยลุงเอดูดะอองบุซีบีแมเอสเอ็มอีชิงวินเนดูเชลาจามาซูရန်ကုန်တရိုက်ဆန်ဥယျာဉ်ထဲကမူလလက်ရအဟောင်းတိုင်ကြန့်ရှိနေသေးတဲ့ကြာယုံဟောင်းကိုအပြာရောင်ကပီးပြတက်စင်တဲ့ခန္ဓာကိုယ်တော့အောက်တိုဘာလ14ရက်နေ့ကရန်ကုန်တရိုက်ဆန်ဥယျာဉ်ထဲမှာကျင်းပခဲ့ပါတယ်။ကြာယုံဟောင်းအပြာရောင်ကပီးတက်စင်ခြင်းခန္ဓာကိုယ်တော့ရန်ကုန်နယ်ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းတက်ရောက်ခဲ့ပြီးဖဲကျိုးဖြတ်ဖွင့်လေးပေးခဲ့ပါတယ်။ရန်ကုန်တရိုက်ဆန်ဥယျာဉ်ကတရိုက်ဆန်ဆရာဝန်ဒေါက်တာမြင့်သိန်းကအပြာရောင်ကပီးပြတက်စင်ခံရတဲ့အဆောက်အုံကရန်ကုန်တရိုက်ဆန်ရုံရဲ့တမိုင်းချောင်းကိုပြောပြနေတယ်လို့ဆိုပါတယ်။သူကရန်ကုန်တရိုက်ဆန်ဥယျာဉ်ထဲကကြာယုံဟောင်းနဲ့တူတဲ့အဆောက်အုံမျိုးဩစတြေးလျနိုင်ငံဗီယက်နမ်မြို့မှာရှိသေးတယ်လို့အခုလိုပြောပါရစေ။အဆောက်အဦရဲ့ထူးခြားချက်ကဘာလဲဆိုတော့နှစ်တရာနဲ့သုံးနှစ်ရှိပြီဆိုပေမဲ့ဒီအဆောက်အဦရဲ့ဒီဇိုင်းကြီးကလွန်ခဲ့တဲ့နှစ်ပေါင်း250နဲ့6နှစ်မှာဖွင့်ခဲ့တဲ့ဩစတြေးလျနိုင်ငံဗီယက်နမ်မြို့မှာရှိတဲ့ရှွန်ပရောင်းဇူးမှာရှိတဲ့ကာနီဗိုရာဟောက်စ်နဲ့တထရာတဲ့တူတာကိုတွေ့ရပါတယ်။အဲ့ဒီအတွက်ကြောင့်19ရာစုအစပိုင်းမှာစောက်တယ်ဆိုမှဒီအဆောက်အဦရဲ့ဒီဇိုင်းက18ရာစုဒီဇိုင်းနဲ့ဖြစ်တဲ့အတွက်ကြောင့်အမတန်မှကိုထိမ့်သိမ့်တဲ့အဆောက်အဦပါ1906ခုနှစ်လောက်ကတည်းကဝေးလမင်းသားနဲ့ကျင်ရတော်လို့ဖွင့်လှစ်ပြီးခဲ့တဲ့ရန်ကုန်တရိတ်ဆန်ဥယျာဉ်ဟာဆိုရင်ရှစ်ထောင်အရှာမှာတက်တန်းရင်ဆုံးတရိတ်ဆန်ဥယျာဉ်တစ်ခုအဖြစ်မှတ်တမ်းဝင်နေတာဖြစ်ပြီး1915ခုနှစ်ကစောက်လုပ်ခဲ့တဲ့ကြာယုံဟောင်းကတော့အခုဆိုရင်နှစ်ပေါင်း103နှစ်ရှိနေပြီဖြစ်ပါတယ်မတော်ကမြို့ပြအမေတို့ကမြို့ပြသမိုင်းမှာလို့အရေးပါလို့ပြောဆိုတာလူတွေရဲ့စိတ်ထဲမှာဘယ်လိုမျက်နှာလဲဘယ်လိုမှတ်မှတ်တင်နေရှိလဲအဲ့တော့ကျမတို့ကနှစ်တရာပြည့်မှကျမတို့ကဒီမွေအနှစ်လို့သတ်မှတ်တာမျိုးလည်းမဟုတ်ဘူး150မှလည်းမဟုတ်ဘူးလောကရဲ့နှစ်နှစ်သုံးနှစ်ကလည်းဖြစ်ဖြစ်လဲဒါမဲ့လည်းသူ့နေရာမှာပေါ့ဟိုမြို့ရဲ့နိုင်ငံရေးသမိုင်းမှာဖြစ်ဖြစ်ပေါ့လူမှုရေးပေါ့လူပုဂ္ဂိုလ်တရားရဲ့ဟိုထောက်ချားမှုကြောင့်ပဲဖြစ်ဖြစ်ဒါမှမဟုတ်လည်းမြို့လူတို့ကအစစဆွဲလန်းခဲ့တယ်ဆိုတဲ့နေရာမျိုးပဲဖြစ်ဖြစ်ပေါ့နော်ဆိုတော့အဲ့ဒီနေရာမျိုးတွေအကုန်လုံးပါပါတယ်ရန်ကုန်တရိုက်ဆန်ဥယျာဉ်ဆိုရင်တော့အဲ့လိုနေရာမျိုးမျိုးလူတို့အများဆုံးဖြစ်ဆိုင်တဲ့နေရာဟိုကလေးတွေအတွက်ဆိုတော့ပျော်ရွှင်မှုအများဆုံးပေးနိုင်တဲ့နေရာတွေမှာပါတာပေါ့နော်ဆိုတော့ဒီလိုနေရာမျိုးတွေဆိုလို့ရှိရင်တို့ကတော့ဒါကိုအမူအနှစ်ရတတ်မှတ်ပါတယ်ဆိုတော့ဒီကဲတန်းကတော့ရန်ကုန်တရိုက်ဆန်ဥယျာဉ်ဆိုတာတစ်ခုလုံးနေတဲ့အရေးကြီးတာပါဒါပေမဲ့ဒီကြာယုံကတော့1915ဆိုနှစ်လဲတရားကြော်ခဲ့ပြီဆိုတော့ဒီဘာကရှိလိုက်ရအတိုင်းပဲလဲဆက်ရှိနေတယ်စင်ဆက်လဲဒီငကိုလေးကကြားထားခဲ့တဲ့နေရာတူလဲရှိနေတယ်ဒီပြုပြင်းတိမ်တိမ်ဖို့ကလည်းအတန်ကောင်းတဲ့နေရာနောက်သူကဒီ landscape ကျဲမှာလဲပေါ့နော်ရေးပါပြီးတော့ရှိတဲ့နေရာမှာရှိတယ်ဆိုတော့ဒီနေရာကိုရေးပြီးတော့ဒီလေးတက်စင်ဖြစ်ပါတယ်